Hi မင်္ဂလာဆောင်မင်္ဂလာပါဒီနေ့ကတော့ဝါတာရှိတော့ N3 ခန်းကြီးရဲ့ Unit 1ရဲ့အခန်းနံပါတ်5ကိုလေ့လာမှာဖြစ်ပါတယ်ဒီအခန်းနံပါတ်5ကိုလေ့လာပြီးဆိုတော့ Unit 1တစ်ခုပြီးသွားပါပြီပေါ့နော်အဲ့တော့ပထမဆုံးခန်းကြီးလေးကဘာလဲဆိုရင်ခခါရီတောင်ဝင်ခန်းဆိုတဲ့ခန်းကြီးလေးပါခခါရီတောင်ဝင်ခန်းခခါရီအင်းကလည်းတောင်ဝင်ခန်းပါပဲအဲ့တော့ तू ကကြတော့ခခါရီအင်းကကြတော့ဝါတာရှိတော့ရုံးအလုပ်ပိုင်းမှာခေါ်တဲ့ခခါရီအင်းပေါ့နော်တောင်ဝင်ခန်းဒီအပေါ်ခခါရီကြတော့ဥမာထားပါတော့ဝါတာရှိတော့ပွဲတစ်ခုလုပ်တယ် तू ကအဲချိုကောင်နာရဲ့တောင်ဝင်ခန်း तू ကအစားအသောက်ရဲ့တောင်ဝင်ခန်းဒီလိုမျိုးတွေမှာသုံးတာပေါ့နော်ခခါရီအင်းကကြတော့ကုမ္ပဏီတွေရုံးတွေမှာသုံးတဲ့ခခါရီအင်းတောင်ဝင်ခန်းဝန်ထမ်းဖြစ်ပါတယ်ခန်းကေးစုဆိုတာပတ်သက်ဆက်နွယ်ဒီပေါ့နော်ပတ်သက်ဒီအဲ့တော့ဝါတာရှိတို့ပထမဆုံးလုံးလေးကိုဘယ်လိုမှတ်ရမလဲဆိုရင်ခခါရီတောင်ဝင်ခန်းလို့ပြောရတဲ့ဝါတာရှိတို့အရင်ဆုံးပြေးမြင်တာကဟီတိုလူလေးပါဒီပုံစံလေးပါရင်အများနဲ့လူလို့ပြောပါတယ်လူအဲ့တော့ဒီနောက်ကဒီမှာဝါတာရှိအခုဆွဲလိုက်တဲ့အနီရောင်လေးကဘာလဲဆိုရင်ရှေ့ခန်းမှာလည်းပြောပြထားပြီးသားအီတိုဆိုတဲ့အချီဆိုတဲ့ခန်းကြီးလေးပါအချီအဲ့တော့လူဘလို့လူလဲဆိုရင်တမြင်ဘာတမြင်လဲဆိုရင်ဤတို့အချီတမြင်ကအစားတောင်းဝင်ယူပေးရတဲ့လူကိုခခါရီတောင်းဝင်ခံလို့ခေါ်ပါတယ်လူဘာတက်လဲဆိုရင်အချီတမြင်အစားတောင်းဝင်ယူပေးရတဲ့လူကိုခခါရီတောင်းဝင်ခံအဲ့တော့ခန်းခေပတ်သက်ဆက်နွယ်ဒီသူများနဲ့တော့ပေါင်းရင်တော့ခေပါနှလုံးမြောက်ခန်းကြီးကမုခုတေခီရည်ရွယ်ချက်စေခိုင်တေခီနာတကဘာလုံးနဲ့ဆိုင်တော့နာနီတေခီနာကွက်လက်နဲ့ဆိုင်တော့တေခီရဲ့အဓိပ္ပာယ်ကဆိုင်တော့ဆိုတဲ့အဓိပ္ပာယ်ပါဆိုင်တော့ဟိုင်ဒီနှလုံးမြောက်ခန်းကြီးလေးကိုတော့ဝါတာရှိမမှတ်တတ်ပါဘူးเนาะအဲ့တော့ဒါလေးကိုတော့စူးစမ်းပြီးတော့ဝါတာရှိတို့မှတ်ပြီးမှတ်ခဲ့ကြည့်အောင်ပါအဲ့တော့ဒုတိယမြောက်စကားလုံးလေးကိုတော့ဝါတာရှိမီနင်းလေးပဲပြောသွားမယ်ပေါ့เนาะအဲ့တော့မှတ်နည်းလေးကိုတော့ဒီတစ်လုံးကိုတော့မပြောတော့ဘူးအဲ့တော့ဒီတစ်လုံးလေးကိုတော့နားလည်ပေးကြပါမုခုတေခီရွယ်ချက်စေခိုင်တေခီနာတကဘာလုံးနဲ့ဆိုင်တော့အဲ့တော့တေခီနာကွက်လက်နဲ့ဆိုင်တော့ဥမာဝါဒရှုဒီရှိမှာခန်းခိုကျမ်းမာရေးထည့်လိုက်မယ်ဆိုရင်ခန်းခိုတေခီနာကျမ်းမာရေးနဲ့ဆိုင်တော့ဒီလိုဖြစ်သွားပါတယ်အဲ့ဒါပြီးခန်းခိုကကြတော့လှည့်ပဲကြည့်ရှုတယ်စိုက်စင်းလုပ်တယ်လို့ပြောတာပေါ့နော်ခန်းခိုအဲ့ဒါပြီးခန်းချခုဆိုဧည့်သည်ဆိုတော့အဲ့တော့လက်ပဲကြည့်ရှုတဲ့ဧည့်သည်ဆိုတော့ဝါတာရှိတို့ခီးသွားဖြစ်သွားပါတယ်ခန်းချခုခီးသွားအဲ့တော့သုံးလုံးမြောက်ခန်းကြီးလေးကိုဘယ်လိုမှတ်မလဲဆိုရင်လက်ပဲကြည့်ရှုတယ်မြန်မာလိုမှာတော့ကြည့်ရှုတယ်ပါမှာတော့ဆန်စီအန်ဒရီခန်းကြီးမှာလည်းဒီမှာခန်းခိုခန်းကြီးမှာလည်းမီမတ်ကြည့်ရဲဆိုတဲ့ခန်းကြီးလေးပါမှာပေါ့နော်ဟုတ်ပြီဘာလေးကိုလက်ပဲကြည့်ရှုမှာလဲရှေ့မှာလည်းပြောထားပြီးသားဒီပုံစံလေးပါရင်ဝါတာရှိတို့ကဘယ်လိုမှတ်မှာလဲဆိုရင်ငှက်လို့မှတ်မယ်အဲ့တော့ငှက်တွေကိုကြည့်ရှုတာကိုဘာလို့ခေါ်လဲဆိုရင်လက်ပဲကြည့်ရှုတယ်စိုက်စီးရင်လုပ်တယ်လို့ခေါ်ပါတယ်ခန်းခိုအဲ့တော့လက်ပဲကြည့်ရှုတဲ့ဧည့်သည်တွေကိုခန်းချခုခရီးသွားလို့ခေါ်ပါတယ်ငှက်တွေကိုကြည့်ရှုတယ်လေးလုံးမြောက်ခန်းကြီးကဘာလဲဆိုရင်ခန်းရှုလေ့ကျင့်တာတနည်းအားဖြင့် training ပေးတာပေါ့နော်ဝါတာရှိတော့ဂျပန်ကို training နဲ့သွားမယ်ဒီလိုမျိုးတွေပေါ့နော်ခန်းရှု training ပေးတာအဲ့တော့ရှူရီကပြင်ဆင်တာပေါ့နော်စက်တွေပြင်နေအမားတွေပြင်နေဒီလိုမျိုးဆိုရင်ရှူရီကိုသုံးပါတယ်ဟုတ်ပြီ training ပေးတာတွေနဲ့မှတ်ကြည့်ရအောင်အဲ့တော့ training ပေးတယ်ဆိုတာကလူတစ်ယောက်ကတခြားလူတစ်ယောက်ကို training ပေးတာပါဘာလို့ training ပေးတာလဲဆိုရင်ဒီနားမှာ crossing အမားချစ်လေးမမအောင်လို့1 2 3တခါပြီးရင်3လလောက်ပေးတယ်လို့မှတ်မယ်လူတစ်ယောက်ကတစ်ယောက်ကိုမမရအောင်လို့အချိန်3လအကြာဘာတွေလုပ်ပေးလဲဆိုရင်ခန်းရှူဆိုတဲ့ training လုပ်ပေးပါတယ်လေ့ကျင့်ပေးပါတယ်ရှူရီပြင်ဆင်ရတယ်ပေါ့နော် training လုပ်နေတော့ဝါတာရှိတို့တွေရှူရီလုပ်ရတယ်ပြင်ဆင်ရတယ်ငါးလုံးမြောက်ခန်းကြီးကဘာလဲဆိုရင်လျူကာကုစုရုပညာတော်တင်သွားသည်ရုစုအိမ်မှာလူမရှိခြင်းရုစုပန်အိမ်ဆောင်ခြင်းပေါ့နော်အဲ့တော့လူမရှိခြင်းမှာဟုတ်ပြီဒီခန်းကြီးကိုဘယ်လိုမှတ်ကြမလဲဝါဒါရှိတို့ဒီမှာတည်တဲ့အပိုင်းလေးပါတယ်ဒါလေးဆိုရင်ဒါဒီကအပေါ်ဟာလေးဆိုရင်တန်ဖိုးလဲကွက်ပေါ့နော်လဲကွက်ခန်းကြီးလေးအဲ့တော့ဓာတ်ကင်ပြီးတော့ဗာလဲဆိုရင်လဲကွက်သေးကိုမစင်းချင်လို့အဲ့တော့ဘယ်ကိုသွားလဲဆိုရင်လဲထဲမှာမလုပ်ချင်လို့ပညာတော်တင်သွားတယ်ယူကာကုပညာတော်တင်သွားမှတော့ရုစုအိမ်မှာလူမရှိတော့ဘူးပေါ့လူမရှိရင်ရုစုပန်အိမ်ဆောင်ထားရမယ်ပေါ့အဲ့တော့ဒီတစ်ပိုင်းလေးကိုတော့ဝါတာရှိလို့ပြောမသွားပါဘူးနော်အဲ့တော့နောက်ကနေပြီးစပြောတယ်ဓာတ်ကင်ပြီးတော့လဲကွက်ထဲနော်အဲ့တော့ကောက်ဆိုင်မလိုက်ချင်လို့နော်တောင်းသူအလုံးမလုပ်ချင်လို့ဘယ်လိုသွားလဲဆိုရင်ရုစု
လူကခုပညာတော်တင်သွားတယ်ပညာတော်တင်သွားတော့ရူစုအိမ်လူမရှိဘူးလူမရှိတော့ဝါတာရှိတော့ရူစုပဲအိမ်ဆောင်ခြင်းလူအိမ်ဆောင်ခြင်းဖြစ်သွားပါတယ်နားလည်မယ်လို့ထင်ပါတယ်ဟိုက်အဲ့တော့6လုံးမြောက်ခန်းကြီး6လုံးမြောက်ခန်းကြီးကကြတော့ဆန်စီလိုဝါတာရှိတော့တိုမာရုတဲခိုတီနာနီကတိုမာရုတဲခိုတီတိုမဲရုတဲခိုစေတီအပကုဖုစကတညာအိမ်2ရက်ပါချီရ1နောက်က2ရက်ဆိုတော့ကြတော့တညာအိမ်2ရက်အဲ့တော့ဒီမှာဆိုရင်လည်း2ညာအိမ်3ရက်အဲ့တော့ရှုခုဟခုတဲခိုတီဖြစ်သွားပါတယ်အဲ့တော့တဲခိုတွေဆိုမှတော့ဆန်စီလိုရေတွေရတဲ့နေရာတဲခိုမဲ့နောက်ကဟာကရှီရိုဤအဖြူရောင်ခန်းကြီးလေးပါနောက်ကခန်းကြီးလေးကရှီရိုဤအဖြူရောင်အဲ့တော့ဖြူဖြူစင်စင်ရှိတဲ့နေရာမှာပဲတဲခိုမှာပေါ့နော်ပတ်စံဘေဘီတဲခိုရပါတယ်ဆိုမှရေတွေကောင်းကောင်းရတဲ့နေရာဖြူဖြူစင်စင်ရှိတဲ့နေရာမှာပဲဝါတာရှိတို့ဘာလို့ကြောက်မလဲတဲခိုကြမယ်ခုနှလုံးမြောက်ခန်းကြီးကပါလဲဆိုရင်ခတာဆိုတဲ့တစ်ဖက်ထဲပေါ့နော်အဲ့တော့ခတာဟိုတစ်ဖက်ထဲအဲ့တော့ခတာတဲရလက်စောခတာတဲလက်တစ်ဖက်ခတာစခဲရုရှင်းလင်းသိမ့်ဆဲတယ်ဆိုတာတစ်ဖက်ထဲကိုပစ္စည်းတွေဘာလို့လိုက်တာလဲဆိုရင်တတိချာစီရီလောက်လိုက်တာပေါ့နော်အဲ့တော့ဒီခန်းကြီးလို့ကြတော့ဝါတာရှိကလူပုံစံလေးနဲ့မှတ်တယ်အဲ့တော့လူလေးလက်လေးဒီမှာဒူးလေးတစ်ဖက်ထဲထောက်ထားတဲ့ပုံစံလေးပေါ့နော် where you marry me ဆိုရင်အဲ့လိုလူလေးနဲ့မှတ်လိုက်တယ်အဲ့တော့လူလေးကဒူးထောက်ရင်တစ်ဖက်ပဲထောက်တယ်နော်တစ်ဖက်ပဲထောက်တယ်နှစ်ဖက်မထောက်ဘူးအဲ့တော့လူဒူးထောက်နေတဲ့ပုံစံလေးလို့မှတ်လိုက်ပါတယ်ဟိုက်အဲ့တော့ရှလုံးမြောက်ခန်းကြီးဒါကတော့ M4 ရခန်းကြီးပေါ့နော်လျောဆိုတဲ့နှစ်ဖက်အဲ့တော့ဝါတာရှိမျက်လုံးထဲမှာတော့ဒီခန်းကြီးလေးကဘယ်လိုမြင်လဲဆိုရင်ချိန်ခွင်နှစ်ဖက်လေးနဲ့တူတယ်ဒါလေးကချိန်ခွင်ရှာလေးပေါ့နော်ဒီနားလေးကဝါတာရုပ်ချိန်ခွင်ရှိမယ်ဒီနားလေးချိန်ခွင်ရှိမယ်အဲ့တော့ချိန်ခွင်လေးနဲ့တူတယ်ပေါ့နော်အဲ့တော့ချိန်ခွင်ဆိုမှတော့ဘယ်နှစ်ဖက်ပါလဲဆိုရင်နှစ်ဖက်ပါတယ်လို့မှတ်ရအောင်လျောဟိုနှစ်ဖက်လျောကဝနှစ်ဖက်စလုံးလျောတဲလက်နှစ်ဖက်လျောရှင်းမိဘဆိုတာလဲ2ယောက်ရှိရလေနော်အဲ့ဒါကြောင့်မို့လျောခန်းကြီးနဲ့တုံးတာပါကိုလုံးမြောက်ခန်းကြီးကကြတော့ဆန်စီတို့ပါလဲဆိုရင်ခိခါရဲ့လူအင်ကြီးတွေပါလေလဲတာမျိုးမှာသုံးပါတယ်လျောကနှစ်ဖက်စလုံးလဲတယ်ဆိုတာကတော့မန်နီအိတ်ချင်းလောက်တာပါငွေလဲခြင်းပါအဲ့တော့ဟုတ်ပြီလဲဆိုတော့တယောက်တည်းလဲလို့မရ2ယောက်ဘာ2ယောက်လဲဆိုရင်လူ2ယောက်နော်လူ2ယောက်ရှိမှဆန်စီတို့ကမင်းကဒါပေးငါဥမာမန်နီအိတ်ချင်းလောက်တယ်ဆိုဆန်စီတို့ရန်နေမြန်မာမင်းကရန်ငွေပေးငါမြန်မာငွေပြီးမယ်ဒီလိုမျိုးလူ2ယောက်2ရယ်လူရယ်ဆိုတော့လူ2ယောက်လူ2ယောက်ရှိမှလဲလို့ရဘယ်အချိန်မှလဲမှလဲဆိုတော့ဟိနေထွက်တဲ့နေဘက်လေးမှာလဲမယ်နေထွက်တဲ့နေဘက်လေးမှာလဲမယ်လူ2ယောက်လဲကြတယ်နော်နေထွက်တဲ့ဘက်မှာဆန်စီတို့လဲကြတယ်လဲတဲ့ထဲမှာဘာတွေပါလဲဆိုရင်ငွေလဲခြင်းတွေပါတယ်အိမ်ဝစားတွေလဲခြင်းပါမယ်အဲ့တော့ဒီနေ့ဒီခန်းကြီးလေးကိုနားလိုက်မယ်လို့ထင်ပါတယ်じゃあまたね